အားလုံးပဲကြိုခဲ့ချမ်းနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့ရန်ကိုစားကောင်းတဲ့ဝက်စတူးလုံနီလေးကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ဒီဝက်စတူးလုံနီကယူနန်စတိုင်လေးပေါ့နော်ကျွန်တော်တို့ဒီရန်ကုန်ကဒီရှမ်းဆိုင်နေမှာဆိုရင်တော့ဒါမျိုးဝက်စတူးလေးကိုဝယ်စားနိုင်ပါတယ်ဒီဝက်စတူးလုံဖို့အတွက်ကျွန်တော်ဝက်ပေါင်ပေါ့နော်ဖော့ရှန့်ခေါ်တယ်ဒါပေါင်တဘောမျ
Okay, a mui mian ni xin no chano lo mi ni ne pia bi do a mui de o chano lo phe bi ya ma me. Chano lo ai ma di torch de shi de so yin torch de ne lo lo ya de bo no. Pi do yin chano chin le o chano tat tat law bo no, na la ma law ko chano ba ba le li bi ba me. Chin li bi do bi so yin chano jet tom mai ko chano ne ne ji ji le phi ao chano li bi ba me. Di chin ne jet tom mai ka ro chano Wadao, but a mata ye, pilbo, to a load up your body. General OG dema, Junisu dema, Sitare, Wadario, General Telame, General Nirenyaman, Wadaro, dancing beat up here to General Bama de Luziamblo Bau. Okay, and we mean it by General Gona Bellowe, Median and Yabido, Pebiama Pibari. Being General Gona Litare, Jenna Jatomego, Teme, Tebido, and General Shaoxing Wango Tebame, the Chahincha Wine Man Mao, the Telu Yavare, Beave Pibiba, a diga di Wango Tear and Jang Yaro, Wadama Shide, Nanzulio, Piaudong Uba. Tomorrow, General, half cut out Tele Bare, Babylazro di Wine Yaga, the Wadama Shide, Ninanio, Piausi Varekmia. General Dilema Sangam Nil of Jobia Varekmia, Susulina Sangam Nil of Jolai Biwa Soe, General. ที่เปลือกทาแล้วก็ดาเลียวสรุปทุกเดือนมาเผาไปบ้างไหมจนเวลาเนเน่ได้จีเนี่ยตัวเจ้าจนเผาเนเน่ได้แค่กี่ชิ้นเนี่ยไอ้เจ้าที่เนี่ยเนี่ยแล้วทุกคนอ๋อที่ปลุกยอมเลยนักคู่ตัวเอวีโรบจนเท่าเดียวเดียวโอ้ที่ทุกคนเนเน่ได้ตีเลยตัวเจ้าทุกคนเนเน่รวยแล้วทุกคนเนเน่จีโรจนนักคู่เราเปล่ามีโรเนี่ยบีเท่าไหร่ แต่คุณอันนี้จะได้ว่าได้ไซส์ก็แล้วแต่คุณเนี่ยต้องมาดูหน่อยว่าเนาะปีนี้จันโอ้ยอีลีเนี่ยที่คุณอาสังหารในเราเปลี่ยนทาร์เลยที่ว่าได้โอ้ที่ชาลีเซฟีบ้างไหมแต่เสียงโอเคคุณอาจังนี่เลยที่ขาดเลยจันได้แต่ว่าเนาะที่มวยลีบอกไอ้มวยลีจันเนี่ยจันโอ้ยจากนั้นเนี่ยเนาะมันเนาะเนี่ยจันโอ้ยมีลีเนี่ยมีอะไรได้ส่วนเนาะที่มวยลีเดียร์เราเปลี่ยนมาแล้วเนาะ เทียบบ้างไหมครับเนี่ยจนว่าตาตรงโอ้จะไปดินโซนเนี่ยนั่งสงสารเราเทียบบ้างเลยแต่เราไม่มีสิ่งใจน้องกูกูเนเน่รีชิ้นเชิงวิโรเทียบบ้างนั่งสงสารเราแต่จนว่าจำเป็นนี่เนี่ยไม่เปลี่ยนเราเนาะเนเน่ปวดเทเลยยาเลยชอบเทเลยยาเลยปีนี้ว่าตาโอ้ยาเราเว้นว่าโอ้ตีชาลีนั่นว่าโอ้เนาะจนว่าตีชาปุ๊บปีเราเนี่ยบ้างไหมครับเนี่ยเกี่ยวกับเป็นไงบ้างไอ้หน้าเทียบโซ่ว่าตาเนเน่รีปูบีเอาเมย์ไหนมาเลยจนว่าเราตีเดียวมาเป็นไ
သူ့ရဲ့ဒီအနံ့အသက်တွေကိုကျွန်တော်တို့ကမလိုချင်ဘူးမလိုချင်တဲ့အတွက်ကြောင့်ဒီတခြားဒီ spice တွေပေါ့နော်ဒီတယုတ်ဟင်းသဘောမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ6ကောလို့ပါကောလို့ဒီအနံ့တွေကိုဒီပြီးရင်နောက်တစ်ခုက Chinese five spice ပေါ့နော်ဒီတယုတ်မဆလာလိုဟာမျိုးတွေအဲ့ဒါတွေကိုအများကြီးသုံးပေးရပါတယ်အဲ့ခါကြတော့အခါမှာသူ့အနံ့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဟွာကျောင်းဆိုတော့ကျွန်ဟွာကျောင်းကတော့ကျွန်တော်ဒီစစ်ချွန်းပပလို့ပြောရမှာပေါ့အင်္ဂလိပ်လိုဆိုရင်တော့စစ်ချွန်းပပပေါ့သူကအာထုံစီလိုပုံစံမျိုးအဲ့ကောင်ကိုနည်းနည်းလေးအနံ့ပေါ့သူအနံ့နေနေလိုချင်တဲ့အတွက်ကြောင့်သူအမုံကိုလည်းကျွန်တော်အနေငယ်ထည့်ပေးပါတယ်ဒါကတော့အိမ်မှာအကယ်၍တရားတွေမရှိဘူးဆိုရင်လည်းတရုတ်မဆလာပဲသုံးလို့ရပါတယ်ဒါကကိုအဆင်ပြေတဲ့ဟာပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော် 1 teaspoon စီလောက်ထည့်ပေးတယ်ထည့်ပေးပြီးသွားရင်တေချာအားလုံးနှံ့သွားအောင်တေချာနယ်ပေးမယ်ပြီးရင်အရာဓာတ်တွေအကုန်လုံးဒီပပတ်လေးမှာဝင်သွားအောင်လို့ကျွန်တော်နှံ့နေအောင်လုပ်ပေးပါမယ်ပြီးတော့ရင်ကျွန်တော်အရေးကြီးဆုံး step ကတော့ဒီမှာစပြီးတော့ဒီဝက်သားကိုကြော်မယ်ပေါ့နော်ဒီဝက်သားလေးကိုကျွန်တော်တို့ဒီ2နာရီ3နာရီလောက်နှက်ထားပေးရင်တော့ပိုကောင်းပါတယ်နည်းနည်းလေး dryer ချောက်သွားတာပေါ့ချောက်သွားတဲ့အခါကျကြော်ရတာနည်းနည်းပိုအဆင်ပြေတယ်ကျွန်တော်အိုးထဲမှာစီထည့်ပေးရတယ်စီကိုနည်းနည်းလေးထည့်တဝက်လောက်တော့ထည့်ပေးရမယ်ပေါ့နော်တဝက်လောက်နှင်းအောင်ဘာဖြစ်လို့ဆိုတော့ဒီကောင်ကစီအများကြီးနဲ့ကြော်ရင်ပိုကောင်းတယ်ဒါပေမဲ့
စီအရန်ပေါက်တယ်အရန်ကိုတတိထားပေးပါအရန်နဲ့အန်ဒီရများပါလေဒီဟာကတော့ကိုမလုတ်တတ်ဘူးဆိုရင်တော့မလုတ်တာအကောင်းဆုံးပါပဲဒါပေမဲ့ကျွန်တော်ကတော့အကာအကွယ်တွေဒိုင်းနေပါတယ်ယူပြီးတော့ကျွန်တော်လုတ်တာပေါ့ဗျာကျွန်တော်အနေနဲ့ကတော့ဘာဖြစ်လို့ဆိုတော့စီပေါက်မှာကြောက်တယ်ဘာဖြစ်လို့ဆိုတော့ဒီဝတားရဲ့အရေးကုန်ပေါ့နော်စကင်ကဒီစီအရန်ပေါက်တယ်အဲ့ဒါကြောင့်ကျွန်တော်မီးကိုလည်းအရန်ပြင်းပြင်းမလုပ်ရဲဘူးကျွန်တော်ကြောက်တယ်ပြီးတော့ဒီအကာအကွယ်လေးပေါ့နော်အကယ်ကိုကအိုးဖုံးရှိရင်တော့အိုးဖုံးလေးနဲ့ကာထားပေါ့ကိုယ့်စီကိုလာမစင်အောင်လို့အကယ်၍အပြင်နေပါလိမ့်မှာချက်တယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ်ဒါအိမ်ထဲမှာချက်တယ်ဆိုရင်ပို့ပြီးတော့နည်းနည်းကြောက်ရပါဘာဖြစ်လို့ဆိုတော့စီပေါက်တဲ့ခါကိုယ့်ကိုလာစင်နိုင်တယ်လေကျွန်တော်တို့ဟိုဘက်ဒီဘက်ကိုလှည့်ပြီးတော့ခဏခဏတော့လှည့်ပြီးတော့မကြော်ပါနဲ့ဘာဖြစ်လို့ဆိုတော့ခဏခဏလှည့်ပြီးကြော်ရင်ပို့ပြီးတော့စီရပေါက်တယ်အဲ့ဒါကြောင့်ခဏခဏလှည့်မကြော်ပဲနဲ့ကျွန်တော်တို့ဒီတဖက်ကိုဆိုအနည်းဆုံး5မိနစ်လောက်ပေါ့နော်မီဒီယံဟီလောက်နဲ့ပဲကျွန်တော်တို့ကြော်ပေးရပါမယ်ကြော်ပြီးသွားတဲ့ခါကျရင်အရောင်လေးတည်းပြောင်းလာမယ်ပြီးရင်ကျွန်တော်တို့အပေါ်ရံလေးကိုချစ်ကြည့်လိုက်တော့နည်းနည်းလေးကျွတ်ကျွတ်ကလေးပုံစံမျိုးဖြစ်နေပြီဆိုရင်ဒီကြော်ထားတာတွေကတော့ရပါပြီဒီကြော်ထားအဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီအသားတွေကအကြိုက်ချက်တဲ့ခါကျရင်မကြေသွားဘူးပုံစံမပြတ်သွားဘူးအဲဒီအတွက်ကြောင့်ကျွန်တော်ကြော်တာဖြစ်ပါတယ်ပြီးတော့ကြော်တဲ့ဒီကြော်ပြီးသားစားတဲ့အရာတာအရန်ကောင်းတယ်ဟိုကြော်ပြီးသွားပြီကျွန်တော်ဖယ်လဲဖယ်ထားပြီးသွားပြီဆိုရင်ဒါနောက်ဆုံးအဆင့်ပေါ့နောက်ဆုံးအဆင့်ကိုကျွန်တော်စပြီးတော့စီတက်ပါမယ်ဒီအိုးကြီးကြီးထဲမှာပဲကျွန်တော်စီလေးကိုအနေငယ်ပဲထည့်ပါမယ်အများကြီးမထည့်ပါဘူးဘာဖြစ်လို့ဆိုတော့ဝတားစီပါတဲ့အတွက်ကြောင့်ပါပြီးရင်ကျွန်တော်တကြားပေါ့နော်တကြားကိုကျွန်တော် 2 tablespoon လောက်ထည့်ပေးပါတယ်တကြားကိုအချိုမကြိုက်ဘူးဆိုရင်တော့အများကြီးမထည့်လို့ရပါတယ်နည်းနည်းပဲထည့်ပေါ့နော်ဒါပေမဲ့သူကအချိုတက်လေးအနေငယ်တော့ပါကိုပါရမယ်အဲဒီကြောင့်အနေငယ်တော့ထည့်ပေးရပါမယ်ကြားထက်ဒါမှမဟုတ်ရင်လည်းဒီကျွန်တော်တို့စေးကြားတွေပါတွေအသုံးပြုလဲရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာရိုးရိုးတကြားပဲအသုံးပြုထားပါတယ်ခင်ဗျာကြားလေးကိုကျွန်တော်စီထဲမှာအရောင်လေးပြောင်းလောက်အောင်ကျွန်တော်ခဏစောင့်လိုက်နေစောင့်ပြီးသွားတယ်ဆိုရင်ကျွန်တော်တို့နည်းနည်းလေးမှွင့်ပေးရမယ်ပေါ့နော်ဒီຢာလေးကိုကြားအည်ပျော်သွားအောင်ပေါ့နည်းနည်းလေးမှွင့်ပေးမယ်မှွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီချက်တော်ဖြူနဲ့ဂျင်းကိုပေါ့ကျွန်တော်နည်းငယ်ထည့်ပါမယ်ချက်တံဖြူဂျင်းကိုကျွန်တော်လီးထားတာတော့ဒီထဲမှာပုံမပါလိုက်ဘူးကျွန်တော်ချက်တံဖြူဂျင်းလီးလာတော့ဒါမပြလဲဘာမဖြစ်ဘူးလို့ထင်တယ်ကျွန်တော်မပါပြက်လိုက်ဘူးပေါ့နော်ချက်တံဖြူနဲ့ဂျင်းလေးကိုနည်းငယ်ထည့်ပြီးတော့ကျွန်တော်စီတက်တဲ့ပုံစံမျိုးလုပ်ပေးမယ်ပေါ့ခဏလေးပါပဲဘာဖြစ်ဆိုတကြားတွေတူသွားမှာဆိုတဲ့အတွက်ကြောင့်တကြားအရောင်လည်းပြောင်းသွားပြီဆိုရင်ကျွန်တော်တို့ချက်တံဖြူဂျင်းထည့်ပြီးတာနဲ့ခုနကြော်ထားတဲ့ဒီဝတ်သားကိုတစ်ခါလေးထည့်လိုက်ပါမယ်ကျွန်တော်ကဒီဇလုံကဟိုခုနကတော့လေမယ်ရိနိတ်လောက်တော့ကကြံတဲ့ဒီအောက်ကပင်ခံပြားရည်တွေပါတွေလည်းဟိုကြော်ထားတဲ့ဟာပြန်ထည့်လိုက်တဲ့အတွက်ကြောင့်ဒီပင်ခံပြားရည်ပါညာအောက်မှာကြံနေတဲ့အတွက်ကြောင့်တခါလေဒီထဲမှာရော်ပြီးပါသွားတာဖြစ်ပါလေဘာမှမဖြစ်ပါဘူးထည့်လို့ရပါတယ်ပြီးတော့ရင်ကျွန်တော်အရာတာနည်းငယ်ထည့်တယ်ပါမယ်ကျွန်တော်ပင်ခံပြားရည် 3 tablespoon လောက်ကိုကျွန်တော်ထည့်ထည့်ပါတယ်အကယ်၍ကိုကအရောင်ရင်းရင်မလိုချင်ဘူးဆိုရင်တော့ကျွန်တော်တို့စားပဲထည့်လို့ရပါတယ်ကျွန်တော်ကတော့ဒီထဲမှာအရောင်ကိုနည်းနည်းလေးဟိုပိုလိုချင်တဲ့အတွက်ကြောင့်ကျွန်တော်ပင်ခံပြားရည်ဒီအကြည့်ပေါ့နော်နည်းနည်းထည့်လိုက်တယ်ပြီးရင် now oyster sauce လို့ခေါ်တဲ့ဒီခရူးစီပေါ့နော်ခရူးစီကိုလည်းနည်းငယ်ထည့်ပါတယ်ခင်ဗျာပြီးရင်ကျွန်တော်ရှောက်ရှင်းဝိုင်ကိုလည်းနည်းငယ်ထည့်ထည့်ပါတယ်ရှောက်ရှင်းဝိုင်မရှိရင်ကျွန်တော်ကတော့ပြောသလိုပဲဒီဟင်းချက်ဝိုင်တစ်ခုခုကိုအသုံးပြုလို့ရပါတယ်ကျွန်တော်ဒီဝတ်သူးချက်တဲ့ဟာလေဘယ်လိုပြောမလဲနည်းနည်းလေးတော့လှုပ်ရှုပ်တယ်စားလို့လည်းအရန်ကောင်းတယ်အဲဒါကြောင့်ဆိုင်မှာအများစုကတော့ဝယ်စားကြတာပေါ့နော်နောက်တစ်ခုကဒီဝတ်သားကိုကြော်တဲ့နေရာမှာနည်းနည်းလေးလက်ဝင်ပါတယ်ဘာဖြစ်လို့ဆိုတော့သူကနည်းနည်းအန်ဒီများတဲ့စီပောက်တာတွေပါတယ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အိမ်မှာဆိုတော့တော့လုံးမစားကြဘူးပေါ့ကျွန်တော်ကတော့ဒီနိုင်ငံမှာရောက်နေတဲ့ခါကျတော့ဒါမျိုးအရာဓာမျိုးစားဖို့ကနည်းနည်းခက်တယ်ဒီခက်တဲ့အတွက်ကြောင့်ကျွန်တော်အိမ်မှာရအောင်လုပ်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီဝတ်သားကိုရေမြုပ်တဲ့အထိကျွန်တော်ထည့်ပေးပါမယ်ရေမြုပ်တဲ့အထိထည့်ပေးပြီးတော့ကျွန်တော်တနာ ਈ ခွဲ2နာရီနီးပါးလောက်မီအေးအေးလေးနဲ့ပဲထည့်ထားပါတယ်အကယ်၍ကိုယ်စီမှာ slow cook ရှိရင်တော့ slow cook နဲ့ထည့်လို့ရပါတယ်ခင်ဗျာကျွန်တော်ရေထည့်ပြီးွားရည်ဆိုရင်ကျွန်တော်အရာဓာအနေနဲ့စားအနေငယ်ထည့်ထည့်ပါတယ်ဒါဒီစားလို့ငံပြားရည်လို့ခယူးစီတို့ကတော့ဒါကိုယ့်ရဲ့အရာဓာလိုချင်တဲ့ပုံမူတည်ပြီးတော့ချင့်ချိန်ပြီးတော့ထည့်ပေးရပါမယ်အကယ်၍အရေးကြီးကြီးလေးလိုချင်တဲ့ဆိုရင်တော့ကျွန်တော်တို့ဒီအရေးကိုများများထည့်ပြီးတော့ဟိုစားအလိုတလောက်ကိုထည့်ပြီးတော့ညှိထည့်ပေးရမှာပေါ့နော်နောက်တစ်ခုကကျွန်တော်ဒီတိရုပ်မဆလာလည်းအနေငယ်ထည့်ပေးပါတယ်ခင်ဗျာတိရုပ်မဆလာကိုလည်းကျွန်တော် 1 teaspoon လောက်ထည့်ပါတယ်ဒါအများကြီးတော့ထည့်စရာမလိုပါဘူးတိရုပ်မဆလာအရန်များတာရင်လည်းအနံ့ကြီးကအရန်ပြင်းသွားစားလို့သိပ်မကောင်းဘူးဒါကိုအနံ့ဘလောက်ခံနိုင်နေပုံမူတည်ပြီးတော့တိရုပ်မဆလာလေးကိုအနေငယ်လေးထည့်ပေးပါ
ပြီးကျွန်တော် star anise powder လေးကိုလည်းအနေငယ်ထည့်ပေးပါတယ်ဒါတစ်အမှန်တော့ဒီတရားကတော့တေးဥမဆလာထဲမှာပါပြီးသားပါပဲကျွန်တော်ကတော့နည်းနည်းအနှံ့လေးပူရအောင်လို့ဆိုပြီးတော့ဒီ powder လေးကိုထည့်ပေးတာပါဒါမှမဟုတ်ကိုအဖက်ရှိရင်လည်းအဲ star anise ကျဲဘက်လေးရှိရင်လည်းထည့်လို့ရပါတယ်ခင်ဗျာဒီအားလေးကိုကျွန်တော်တို့တနိုင်ခွဲ2နိုင်နီးပါးလောက်မီးအေးလေးနဲ့တဲလိုက်တယ်ဆိုရင်အရန်ကိုရတာရှိပြီးတော့မွေးကြိုင်နေတဲ့ဒီဝတ်စတူးလေးကိုရရှိမှာဖြစ်ပါတယ်ခင်ဗျာဒီအားလေးကိုချင်ကန်ဆက်နဲ့လည်းတူဆိုင်အရန်စားကောင်းပါတယ်ကျွန်တော်ချင်ကန်ဆက်လုံနီးရတော့တခြားဗီဒီယိုတွေမှာလည်းကျွန်တော်ထည့်ထားပေးတာရှိပါတယ်အဲဒါကြောင့်ဗီဒီယိုရှေ့မှာဆိုလို့မထည့်ပေးတော့ပါဘူးခင်ဗျာလင့်လေးတော့ကျွန်တော်ထည့်ပေးထားပါမယ်ဒီအားလေးကိုတချို့တွေကဒီအရေးကြီးကြီးမကြရင်တော့ကော်ရီလေးအနေငယ်ထည့်ပြီးတော့ပြပြကလေးဖြစ်အောင်လုပ်တယ်ကျွန်တော်ကတော့ဒီရိုးလေးပဲဒီကြက်သွမ်းမိတ်လေးနဲ့ငရုတ်ကောင်းလေးကိုဖြူပြီးတော့ချင်းကန်ဆက်လေးနဲ့စားလိုက်ရင်တော့အရန်ကိုရလာရှိတယ်ဒီဝက်စတူလေးကတော့ဒီကျွန်တော်တို့ထမင်းနဲ့အရန်ကိုမိန်နဲ့ဟင်အင်းလေးတစ်ခွက်ဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တကယ်ကြီးအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ